ရုရှားနိုင်ငံကိုဟန်တာတဲ့အရွယ်ချက်တဲ့ဥရောပတိုင်းမှာလင်းရင်တင်စစ်သင်္ဘောအုပ်စုကိုဆက်လက်ထားရှိထားသွားဖို့အမေရိကန်စစ်ဘက်ကချိန်ဆနေတယ်လို့သိရပါဗျ။အမေရိကန်ရေတပ်ဖွဲ့ဟာ Truman လင်းရင်တင်စစ်သင်္ဘောအဖွဲ့ကိုအလဲကျကင်းလဲရမယ့်နေရာဖြစ်တဲ့ပါရှန်ပင်လယ်ကွေ့ကိုဆေးလွှတ်ရမယ့်အစားမြေရဲပင်လယ်ထဲမှာဆက်လက်ထားရှိသွားဖို့ချိန်ဆနေတယ်လို့နိုင်ငံတကာသတင်းဖော်ပြချက်တွေအရသိရပါဗျ။ဒါပေမဲ့အဲ့လိုလင်းရင်တင်စစ်သင်္ဘောအဖွဲ့ကိုဥရောပမှာပဲဆက်လက်ထားရှိဖို့ချိန်ဆနေတာဟာဆွေးနွေးတိုင်ပင်နေကြစေအခြေအနေမှာသာရှိသေးပြီးအခုအချိန်ထိတရားဝင်ဆုံးဖြတ်ချက်ထွက်ပေါ်လာခြင်းမရှိသေးဘူးလို့တော့အမေရိကန်ကာကွယ်ရေးအရာရှိတို့ကပြောပါရယ်။တကယ်လို့တရားဝင်ဆုံးဖြတ်ချက်သာထွက်ပေါ်လာခဲ့ပါကအမေရိကန်စစ်ဘက်ဟာဘော်တစ်ပင်လယ်နဲ့ပင်လယ်နက်တို့အပါအဝင်ရုရှားနယ်မြေအနီးမဟာဗျူဟာမြောက်နယ်မြေတွေမှာကင်းလက်စောင့်ကြည့်မှုတွေပုံမှုပြုလုပ်လာနိုင်တော့မှာဖြစ်တယ်လို့လည်းနိုင်ငံတကာသတင်းမီဒီယာတွေမှာရှင်းတာဖော်ပြထားပါရယ်။အမေရိကန်စစ်ဘက်ကအခုလိုစဉ်းစားထိန်းစားနေတာဟာဒေတာရင်းရုရှားနိုင်ငံရဲ့စစ်ရေးဆိုင်ရာအဆွေပြလာမှုတွေကိုတံပြန်မှုရည်ရွယ်တာဖြစ်ပြီးအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့အမျိုးသားလုံခြုံရေးဆိုင်ရာမဟာဗျူဟာနဲ့အညီချိန်သားကိုက်စဉ်းစားနေတာဖြစ်တယ်လို့လည်းအမေရိကန်စစ်ဘက်ရဲ့အစိုးရခန်းစာမှာဖော်ပြထားပါတယ်။